င်္ဂလာပါ good night show မြန်မာစီစဉ်နေကြိုးစားပါရခင်ဗျာကဲချမင်းစားပြီးကြပြီလားเนาะโอเคအဲ့တော့ကျွန်တော်တို့ဒီနေ့စီစဉ်လေးကတော့ထုံးစံတိုင်းပြောစရာအများကြီးယူဆောင်လာမှာဖြစ်ပါတယ်ကျွန်တော်စီစဉ်ပုံမှန်အားပေးကြည့်ရွှေပြီးပါပြည်သူအားလုံးကိုစိတ်နှပြချမ်းမာချမ်းသာကြပါစေဆုတောင်းပေးပါတယ်ခင်ဗျာကဲကျွန်တော်ထက်အသက်ရွယ်အားဖြင့်တော်လကောင်းဂုံတိတ်ခအားဖြင့်တော်လကောင်းကြီးရဲ့လူကြီးတွေလည်းအာကြည်နေရဖြစ်တဲ့အတွက်ကာရောပြုခြင်းဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီနေ့မှာလူငယ်တွေအတွက်လည်းအင်မတန်မှပျော်စရာလေးတွေကူးဆက်အောင်ဆိုပြီးတော့ကျွန်တော်ပေါ့ပပနဲ့ဒါအာမေကွန်လေးတွေမေးသွားမယ်ပြီးတော့တင်ဆက်သွားမှာပဲဖြစ်ပါတယ်ခင်ဗျာโอเคကဲဒါဆိုရင်အရွယ်ဆုံးတော့ good night show မြန်မာရှိပါတယ်အဲ့တော့တောက်ကြနေညတိုင်း9နာရီမသိသေးတူလည်းသိအောင်ပြောပြပါအောင်โอเคကဲအဲ့တော့ဒါဆိုရင်ကျွန်တော် good night show မြန်မာမှာကျွန်တော်အမှုပြချင်းတွေကိုလည်းဖိတ်ခေါ်ရရှိရယ်ပြည်သက်ကြီးချစ်တဲ့သူတွေအထူးသဖြင့်ကျွန်တော်ခေါ်ရပြီးတချို့ဆိုရင်ကျွန်တော်Facebook ကတော့လကောက်တော့ online media နေပြည်သက်တော်တော်များများရဲ့တောင်းဆိုမှုကိုအလိုလိုက်ပြီးတော့ဒီမှာ interview ရတာမျိုးလည်းရှိပါတယ်ဒါကြောင့်ဟိုကိုချစ်တဲ့အမှုပညာရှင်တွေကိုချစ်တဲ့ artist တွေဘယ်သူတွေလဲဆိုတာကိုလည်း comment လေးပေးပြီးတော့ဟလာအဲကျွန်တော် Facebook မှာလာပြီးတော့ဆက်သွယ်လို့ရပါတယ် okay ကဲအဲ့တော့ဒါဆိုရင်ပထမဆုံးဒီတစ်ခေါက်ဘယ်သူတွေနဲ့ကျွန်တော်တင်ဆက်မလဲကြည့်အောင်အေးကျွန်တော်ပြည်သက်ကြီးမအိတ်ခင်တင်ဆက်ပေးရတာဆိုတော့အချိန်လေးပေးရကြိုးနဲ့အောင်ဆိုပြီးမျက်လုံးပြူးသွားအောင်တော့တိတ်မလို့ပါဘူးလို့ပုံမှန်လေးပါပဲလို့ဒီတစ်ခေါက်ဒါပေမဲ့ပြည်သက်ကြီးချစ်တဲ့သူတွေကဘာတွေရင်ဖွင့်အောင်မလဲဆိုတာတော့မကြခင်တွေ့ရမှာဖြစ်ပါတယ်โอเคကဲဒီကမင်းသားချောနဲ့မင်းသမီးချောလေးနဲ့ကျွန်တော်စပါအဲโอเคပြည်သက်ကြီးချစ်တဲ့ပြော့အရန်လဲကျွန်တော် TV ကပြိသက်တွေကြိုက်နေတတ်ခဲ့တယ်အခုလဲချစ်နေစေအမှုပညာရှင်တွေဖြစ်ပါတယ်โอเคသူတို့ကတော့ကြော်ထက်ဇော်နဲ့ဆက်ယုံတွေ့တာဖြစ်ပါတယ်ခင်ဗျာဖိတ်ခေါ်ရတယ်ဖြူအောင်လေးနဲ့အနီအောင်လေးနဲ့ဩမင်းသားချောဖက်ရှင်ရောမင်းသမီးရောမိုက်တယ်ကွာနော်နေ့ကတိုင်မင်းမျိုးဝတ်ထားတာအောင်မရရယ်ဟုတ်လားတိုင်မင်းသားလေးတိုင်မင်းသားမိမ၃ယောက်ယူရတဲ့အကြောင်းရင်းပြောပါဦးပျော်လို့ဟုတ်ကဲ့နော်ဘယ်ထဲမှာလဲဆိုတော့စာရေးဆရာနွမ်းချာတိုင်ရဲ့ဒေါင်းရင်ပြန်နော်ဘုံဘေးမှာဒီစာရေးလို့အဲဒီထားတယ်ဆိုတော့ဝတ်ထုတဲကနေဘယ်လိုပဲဖြစ်ဖြစ်ဩမင်းသားချောကြီးကဘယ်သူဖြစ်မလဲဘယ်သူဖြစ်မလဲတော့ကြော်ထက်စော်ကြီးဖြစ်နေတာဩไอ้จ่อแท้ซอโหก้องแท้ซอโหก้องแม่สันโหอะไรนี่ตลอดย้อเลยเนาะกูก้องก้องแม่สันเนี่ยขี้ตุตุตัวเลยปริตัตเนี่ยบาบอกเลยตะก้องแท้สันเนี่ยน่ะก้องน่ะบาลงจนแล้วกูก้องอีเลยขนาดน่ะมาเลยเอ้จ่อแท้ซอเนี่ยก้องแท้ซอโหดูแล้วโอเคโอเคเออบลูเว้ยพี่ๆเราเนี่ยဒီ forever group ကမနေငွေထုတ်ပေးနေတဲ့အမှုပညာရှင်တွေကအခုဆိုရင်တော့တော်တော်ပြည်သက်ကြီးချစ်မြတ်လို့ကြီးခံရတဲ့သူတွေဖြစ်ပါတယ်။ယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်မင်းသားမင်းသူတယောက်ဆောင်မျိုးစုံပေါ့နော်။ Okay ။အဲ့တော့ဒီထဲမှာမှာဒီနှစ်ယောက်ကဒါဒီစကားနဲ့အရန်ပေါက်ခဲ့တယ်။အထူးဖြင့်သူမိန်းမ3ယောက်လည်းယူခဲ့တယ်။အဲ့ဒါဒီကသူကနံပါတ်ဘယ်လောက်လဲ3ယောက်မြောက်3ယောက်မြောက်အဲငွေစုံလေးခေါ်လာငွေစုံလေးခေါ်လာခုနှစ်ယောက်ပဲမှာထားတယ် update update ဟမ်ခုနကနည်းနည်းလိမ့်လာလိုက်တယ်။ Okay ဒီလေအဲ့ဟိုပါဒီဒီဘာလဲတောင်းရင်ပြန်သချင်းကိုလောင်စိုးခဲ့ဆိုလားဟုတ်ကဲ့ဟုတ်ကျွန်တော်အဲ့ဒါဒီကားလေးကျွန်တော်ပြနေတဲ့အချိန်မှာပေါ့နော်သချင်းကိုတေချာမူရင်းဆိုတာဆုထက်ဆိုတော့လေဆုထက်လာရင်လည်းကျွန်တော်တိုင်ပင်ပြီးတော့ဆရာမြေမောင်းလည်းတိုင်ပင်ပြီးတော့ဒီ daily ကြီးကြပန်အကူလေးလည်းသူတို့တိခတ်ပေးနေတယ်ကျွန်တော်တင်းဆောင်လေးပြန်ပြီးတော့ပုံဖော်ပြီးအသက်သွင်းလိုက်တာပေါ့နော်ဩအဲ့ဒါဆိုရင်ကျွန်တော်ကသချင်းဆိုဝါသနာပါဆိုညီမလေးရောကျွန်တော်ကသချင်းဆိုဝါသနာတော့ပါတယ်ဒါပေမဲ့ပါရီမပါဘူးချင်းဆိုတာโอเคကဲအဲ့တော့ဒီကိုယ့်ရဲ့ဇကာဒီဇလန်းတွဲပေါ့အောင်မြင်မှုအတွက်ဗာများပြောခြင်းလဲတယောက်ချင်းစီပြောပြပါလားအောင်မြင်မှုအတွက်ဒါပရိသတ်ကဆုံးဖြတ်ပေးတာပေါ့နော်အောင်ကျွန်တော်ဒီဇလန်းတွဲပေါက်ခြင်းမပေါက်ခြင်းအောင်မြင်ခြင်းမအောင်မြင်ခြင်းဆိုတာကျွန်တော်ပရိသတ်ရှိရပဲအတန်နားဆွင့်ရတာဆိုတော့လေပရိသတ်ဆုံးဖြတ်ပေးတဲ့အတိုင်းကျွန်တော်တို့ကလည်းလက်ခံရပါဆိုတော့ကျွန်တော်စူးစမ်းရတာလေးကအရာထင်တယ်လို့ပြောအောင်ပါပေါ့နော်ကျွန်တော်တို့တင်မကောက်ပေါ့နော်အဓိကကျွန်တော်တို့လေးယောက်ကလာရှေ့ထွက်တာနောက်မှ team တစ်ခုလုံးရှိတယ်ဒီ team တစ်ခုလုံးနဲ့အဓိကတော့ဆရာကြီးနွယ်ချာဆိုင်ကိုလည်းကျွန်တော်တို့ကဒီနေရာနေလဲမရှိတော့ပဲမဲ့ကျေးဇူးတင်တယ်ဒီဆရာကြီးရဲ့ဝတ္ထုကြောင့်ကျွန်တော်တို့ရိုက်ပြန်ရိုက်ခွင့်လည်းရတယ်ပေါ့နော်ဆိုတော့အတွက်ဒီဇကာလေးပရိသတ်တွေလက်ခံပြီးတော့အားပေးကြတဲ့အတွက်တကယ်ကိုတယောက်ချင်းစီတိုင်းကိုလည်းကျွန်တော်ကအမြဲတမ်းကျေးဇူးတင်တာထပ်ပို့ပြီးတော့တမိုးထားပါတယ်အဲညီမလေးရောပရိသတ်အားပေးမှုကိုဘယ်လိုမြင်လဲပြောပါဦးဟုတ်အာခုနကိုကြီးပြောရတဲ့အတိုင်းပဲပေါ့နော်အာဒီကအဓိကဇလန်းကလည်းအရင်ပြိတက်ကြိုက်ကြတဲ့ဝတ္ထုတွေကဇလန်းလေးဖြစ်နေရယ်ပြီးတော့နောက်ခုကလည်းပအဝင်ကြတဲ့ဇက်ကောင်တယောက်ချင်းစီကလည်းအရင်ဟိုတယောက်ဆောင်တာလည်းအရင်ကောင်းကြရတယ်တော်ကြရတဲ့အတွက်ကျွန်တော်ဒီကစရိုက်ကစဆိုလို့ရှိရင်ပြိတက်မရှိသေးဘူးအစ်တယောက်နေနေပေါ့နော်ဒါပေမဲ့အာပအဝင်တဲ့တယောက်ဆောင်ကအရင်တော်နေတဲ့ခါကျတော့ကိုကြီးတို့ဆက်ခေါ်ပြီးတဲ့နောက်ကိုပေါ့ရပါလိုက်ဩ
တော်တော်ပါပါဆက်ပြီးတော့ကျွတ်သွားဆွဲโอเคကဲအပေးယူလောက်ရတဲ့ဒီအလုပ်လုပ်ငန်းတစ်ခုဖြစ်ပါတယ်တော့တရုတ်ဆောင်တာလည်းเนาะအဲ့တော့အဲတယောက်တည်းကောင်းနေလို့လည်းမရဘူးလို့ပြောချင်တာเนาะဟိုဘက်ကဟိုပို့ရတာလေရှိရယ်ယူရတာရှိရယ်အဲ့တော့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်အဲတကယ်တရုတ်ဆောင်ပြီးပြင်ကြလို့ဒီဇကားတစ်ခုမှဟိုဘုနာပြောသူဟိုအောက်ခြေဝန်ထမ်းအစအကောင်လုံးတော်ကြလို့ဒါပေါက်တယ်လို့ဒါမြင်မိပါတယ်เนาะโอเคအဲ့တော့ပြောချင်တာကနောက်တစ်ခုကကိုနိုင်လင်းကိုမေးချင်တယ်ဟုတ်ကိုနိုင်လင်းဟာမိမ၃ယောက်ယူရတယ်။ဩဒါနဲ့စကားမဆက်တော့မိမ၃ယောက်ဆိုဒုတိယမြောက်ကနန်းစန္ဒလာထုံးကယောက်ျားရောက်ပါပြီနော်။ဟုတ်တယ်ရောက်ပါပြီ။အဲ့ပုံမှာခန်းစားကြလေ။ဩအဲ့တော့ပြော့ပါတယ်။ပြော့ပါတယ်။သူကပြော့ထွက်သွားတယ်။ဒီဇလန်းနဲ့မတူတဲ့အပြင်သူ့ရဲ့လက်ထွေးဘဝကြာသူကအရန်ချစ်ခံနေရတဲ့ကောင်မလေးဖြစ်နေရပါတော့။သူ့ကိုပြန်ပြီးခုလောလောဆယ်မှာကျွန်တော်တို့ကပြန်အားကြနေရတယ်ပေါ့။ဟုတ်အဲ့လိုဖြစ်နေ။ Okay ကဲအဲ့တော့မနက်ပြောရင်ကျော်တော်ကအပြစ်မှာတကယ်မပွေပါဘူးเนาะဒါပေမဲ့ပွေတဲ့ပုံစံမျိုးတရုတ်ဆောင်တာဖြစ်တဲ့အတွက်အဲ့တော့ဒီအဲ့လိုမျိုးပွေတယ်လို့ထင်နေကြတဲ့ပရိသတ်ကိုဘာပြောချင်အဲပရိသတ်ကြတော့လေဟိုတိတော့တိမှာပါကျွန်တော်ရဲ့ဟိုမပွေခြင်းရိုးသားခြင်းတွေဆိုလက်အရန်ကြမ်းတာဟုတ်ခုနလေးနေကြော်ညာရိုက်တာတော်တော်လေးကိုကင်တာတွေ့တယ်ဟုတ်တယ်အဲ့လိုဆိုရင်တော့မရဘူးကျွန်တော်ကင်မရာရှေ့ရောက်ရင်တော့ဆိုတော့ဟိုကြိုက်ပါတယ်ပျော်လဲပျော်တယ်ကျွန်တော်ဒီလိုမျိုး character ကိုတရုတ်ဆောင်ဝင်ရတာပေါ့နော်ဆိုတော့အပြင်မှာမလုံရတဲ့အရာတခုဒီဇလန်ထဲမှာလောက်ရတာဆိုတော့ဇလန်ထဲမှာတရုတ်ဆောင်ဝင်ရတာဆိုတော့ပို့ပြီးတော့အားဆိုင်လို့ရတာပေါ့အကိုရဲ့အပြင်မှာကျတော့ကျွန်တော်တို့ကျတော့အများကြီးသွားလာနေတာလာလာထိုင်တာစကယူဆိုင်ရတာဆိုတော့လေဆိုတော့ဒီထဲမှာရောက်မှဒီ၃ယောက်နဲ့ပွေရတာဆိုတော့ကျွန်တော်တို့အပျော်ဆုံးပေါ့အဲ့ချိန်ကကဲအဲ့တော့ဒီမှာဒီကိုရဲ့ senior ကြီးနဲ့တွဲပြီးတော့တရုတ်ဆောင်ရတဲ့အခါမှာကျတော့အဲအခုဒီညီမလေးရောဘသူရှိကနေဘယ်ပညာအများဆုံးရလိုက်လဲအဓိကတော့ဟွာဒီဇလန်တွေမှာဆောင်းကကိုကြီးနဲ့ဆောင်းရတာများတယ်အကိုကိုနဲ့ဆောင်းရတာများဆိုတော့အကိုအများကြီးသင်ပေးရယ်ပြတရုပ်ဆောင်ပိုင်းဆိုင်ရာပေါ့နော်ဘယ်လိုဟာမှာအဓိကဘယ်ဟာပို့ပြီးတော့အမငိုတဲ့ဟာလာဒါမို့ခုနပြောမျက်နာခုနဘယ်အမူရာပို့ပြီးတော့သူရှာရလိုက်တယ်မူထဲတာပေါ့မူထဲတာအဲ့လိုရင်ဘတ်ထဲထိရအောင်ထဲဖို့ပေါ့နော်အဲ့လိုမျိုးပြီးရှင်နောက်ခုကကြတော့ဆုံးကအစ်စ်ဆိုတော့အရန်ဘေးကပရက်ရှာအရန်ဝင်နေကိုယ်စောင့်နေရတာတို့အဲ့လိုကြာလို့ရှင်ရိုက်ကူးရေးဖွဲ့အားနာတာတို့ပါလို့အဲ့အဲ့ဆိုရှင်ကိုယ့်ရဲ့တင်ပေးရတာဟိုဟာစိတ်ထားတတ်အောင်စိတ်ထားတတ်အောင်ပေါ့နော်ဒါကဒီကားကောင်းမှုအရေးကြီးရယ်ပေါ့တကယ်တကယ် TV မှာတက်သွားတဲ့ခါကျရင်ကိုယ့်ရဲ့ item ကိုအများကြီးစောင့်ကြည့်နေကြဆိုတော့အဲ့အဲ့ဒါမျိုးလေးကိုယ့်ဆရာအများကြီးတင်ယူရတယ်မမေရဆိုသူရဲ့အရေးကြီးဆုံးအခန်းလေးငိုရမယ့်အခန်းဆိုကျွန်တော်အပြင်ရောက်နေရအောင်မှသူရိုက်မယ်ဆိုတော့ကျွန်တော်မှရောက်လာရအောင်ရောက်လာပြီသူမျက်ရည်မကျမှာဆိုလို့ကိုကမျက်ရည်မကျသေးကိုရရင်ကိုနေနေတာသူအရှိကနေပါပြောကျွန်တော်တကားလုံးကောင်းကျင်တာလीကျွန်တော်လေးယောက်လုံးလုံးဝစီးလုံးနေမှာဖြစ်မှာဆိုတော့သူတို့ဘယ်နေရာပဲရောက်သူတို့ငိုရတော့မယ်ဆိုတဲ့အချိန်ကျွန်တော်လည်းရှင်းခုံနေအဲ့နေရာရောက်အောင်သွားတယ်ပေါ့နော်ညီမလေးတို့ကြတော့လဲဟောတကယ်လက်တွေ့ဘောမှာကြတော့ဟိုသူဝန်းနေချင်းနေပါလေဆိုတော့သူတို့အတွက်ခံစားမှုမှခံစားမှုအောင်ပါလीဆိုတော့တကယ်အဲမော်နော်ဆိုတော့ကလေးဟူပါရဲ့ဗောကလေးကြီးဆိုတော့လေညီမလေးကြာတခါမှမငိုဘူးတဲ့မငိုဘူးဆိုတာမရှိဘူးလက်တွေ့ပါမှာမျိုးစုံတော့ဖြစ်ဘူးမှာအမေရိုက်တော့ငိုဘူးတာပဲလေဆိုတော့အဲအခန်းလေးမှာဆိုတော့ကျွန်တော်သူ့ဘေးမှာရအောင်သွားပြီးတော့မရရအောင်သူ့ရဲ့ကျွန်တော်ရဲ့ဒီစာကြီးရဲ့သူ့ကိုလုံးဝရအောင်အဲ့ဒီမှာဆွဲခေါ်ကြပါဗောနော်ဆရာရောဗောဆရာဇဘူးတွန်းတက်လို့ရောကဲအော်အဲ့လိုညီမလေးကကန်ကောင်းတာပဲနော်ကန်ကောင်းတယ်ဟုတ်အဲ့တော့ဒီမှာမင်းသားကြီးရောမင်းသားကြီးရောတကယ်ခုနဒီထဲမှာတကယ်ဝါရင်တရုတ်ဆောင်တွေလည်းပါဖြစ်တယ်ဘယ်သူရှိရနေဘာပညာတွေရလိုက်လဲပြီးတော့လိုချင်ပေမဲ့လည်းမရလိုက်တာရှိလားဟုတ်အာမရလိုက်တာတော့မရှိဘူးကျွန်တော်ကရတဲ့နေရာနဲ့အကုန်ယူတာပဲအဲဒါအပြင်မှာဘယ်တရုတ်ဆောင်နဲ့ပဲတွေ့သူတို့ရှိရကျွန်တော်ခဏစကားပြောလိုက်လို့ကျွန်တော်ရရဲ့မဲ့အပိုင်းဆိုတော့ကျွန်တော်ရအောင်ပြန်ပြီးယူပြီးအသုံးချတယ်ပေါ့နော်ကားမှဆိုလို့ရှိရင်ဥယျာဉ်အောင်ကလည်းသူငငယ်လေးကတရုတ်ဆောင်ခဲ့တဲ့ကားဖြစ်တယ်ဥယျာဉ်အောင်ကလည်းကျွန်တော်မေးစရာရှိရမေးရတာပေါ့နော်ဒါပေမဲ့ဆရာကတော့ဒီဥတ္တတကတော့ကျွန်တော်ရိုက်ကွင်းပေါ်မှာဒီကားလေးကိုပြရချင်းကျွန်တော်လုံးဝသွားမကြည့်ဘူးတော့မကြည့်ဘူးဆိုအရင်တော့ကားလေးကိုပြန်ကြည့်ရပါတော့အရှိမ3ငါးလောင်ရိုက်ခဲ့ရဆိုအဲ3ငါးလောင်ကျွန်တော်လုံးဝပြန်မကြည့်ဘူး။ဘာလို့လဲဆိုတော့အဲ3ငါးလောင်မှရိုက်ခဲ့တဲ့3ယောက်လုံးရဲ့ဟိုတရုတ်ဆောင်မှုတွေကျွန်တော်ရှိပါလာမှာဆိုတော့ကျွန်တော်ကျော်ထက်ဆောင်ကလောက်တာပဲကျွန်တော်ဖြစ်ချင်တာပေါ့နော်ကျော်ထက်ဆောင်ကနေ9လင်းဖြစ်သွားပဲကျွန်တော်လိုချင်တာဖြစ်တဲ့အတွက်ကြည့်ရောမကြည့်ခဲ့ဘူးဒါပေမဲ့ဒီဇာကြီးဆိုလဲကျွန်တော်ကအမြဲတမ်းဘေးကနေပြီးတော့မေးတာပေါ့နော်ဒီဇာကြီးရေဒီလိုဒီလိုရှိရဆိုတော့ဒီဝိုင်းတရုတ်ဆောင်နေတဲ့ကြာသူတို့နဲ့အထူးထူပေါင်းပြီးတော့စီစီလုံးလုံးဆွဲခေါ်ရကြစကားလေးကဟိုအသက်ဝင်သွားတော့ပေါ့ဟုတ်ပြီကဲအဲ့တော့academy animosi ya ni ba ba le kuna ba di ya chano apwe ko kaung ye apwe da ni pyo pya ba mye mye long ta phat ka ni ngo ra kaisa a da blo le ma ya lai de u ma tin be u la ba la ma di hla hote de ho a me mu ya cha ma me ya so yin tu a tu yau shin ga da ga ma mye yi ta phat the cha de akhan o tu te yau saung kae bu le ba no a ma academy ya wa da ya wa so
မိမှုရကြငငယ်ပြောခဲ့ဘူးလေ तू ကတခြားကားတွေနဲ့ तू မပြိုင်ခဲ့ရဘူးအကယ်မီရင် तू ကားတွေနဲ့ပဲ तू ကဘယ်ကားနဲ့ရမလဲဆိုတာစောင့်နေခဲ့ရဆိုတာအရန်မိုက်တယ်လေအဲ့လိုကြားရတာဆိုတော့ဆိုတော့ကျွန်တော်မိမှုရရှာနေအဲ့ပညာကိုရအောင်တောင်းတာပေါ့နော်မိမှုရလည်းပေးမယ်နောက်ဆုံး तू ဆုံးဖြတ်လိုက်ပြီပေါ့နော်အဲဆရာဥပါကြီးကို तू ပြောခဲ့တဲ့ဟာလေးတခု तू ရအောင်ပေးမယ်ပေါ့ဒါပေမဲ့ကျွန်တော်အချိန်တိုင်းတော့ तू ဆရာရမှာပါလို့ကျွန်တော်ပြောပါတယ်ပေါ့နော်ဆိုတော့ကျွန်တော်ကလည်းအမြဲတမ်းကျွန်တော်ရဲ့တကယ်ကြံပူအမြင်ဆုံးအခန်းနေတရုတ်ဆောင်ပြီးတိုင်းမှာကျွန်တော်မင်းခွေအမြဲတမ်းဖုံးဆက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူရှိကကျွန်တော်တွေးဆောင်ခဲ့ရတာ5-6ရက်လောက်ပဲရှိပြင်မယ်ပညာတွေကအများကြီးရခဲ့ရဖြစ်တဲ့အတွက်အဲသူတွေမကပါဘူးဘေးမှာကျွန်တော်နဲ့အမြဲတမ်းရင်းနှီးနေဥမင်းဦးလို့ရှိမယ်ဒီလူတွေအမြဲတမ်း close ဖြစ်နေတဲ့လူတွေပေါ့နော်သူတို့ရှိကအမြဲတမ်းပညာကြီးရခဲ့ရဆိုမင်းမွေးရှိကနေပေါ့ကျွန်တော်ကအဲ့ပညာကိုရအောင်တောင်းတာပေါ့သူကတော့အဲကျွန်တော်ကိုလောလောဆယ်ဆီတော့မပေးသေးဘူးပေးမယ်လို့တော့နောက်ဆုံးဂရီရောပေးတာပါတယ်ဟုတ်ဒါဆိုတော့ကျွန်တော်ရဲ့စူးစမ်းမှုတွေဟိုသူစောင့်ကြည့်အောင်ပေါ့နော်ဆရာသမားတယောက်အနေနဲ့โอเคဒါဆိုရင်ဒီမှာအဲ့ဒီမလေးကအရင်ကမစ်ပြိုင်ပွဲလို့ဝင်ပြိုင်မှုလားဟုတ်ကဲ့ပြိုင်ပွဲဟုတ်အဲ့အဲ့အော်ဒီပရိသတ်ဟိုထပ်ပြီးပြောပါလားဟုတ်ကဲ့ကျွန်တော်တို့ကဒီအနုပညာလောကရဲ့ဝင်လာမော်ရယ်ကနေစပြီးတော့ဝင်လာပေါ့နော်တီချာတမိုးလင်းစီမှာတန်တန်းတက်ပြီးတော့ဒီမော်ရယ်လင်းစပြီးတော့လုပ်ဖြစ်တဲ့အဲ့မှာမစ်ပြိုင်ပွဲလေးဝင်ပြီးတော့ဝင်ပြိုင်ဖြစ်တယ်ပေါ့နော်အဲ့ဒီ MRT4 ကလုပ်ရတဲ့မစ်ဝေါ်မှာတော့မှာဆိုဝင်ပြိုင်ပူးသေးရယ်ပေါ့နော်ဒါပေမဲ့အဲ့တုန်းကဟိုဟာဒီ miss နဲ့ကံမပါလားမသိဘူး။ဟုတ်ဟုတ်တယ်အဲ့လိုရှိတယ်ရှိတယ်။ဟုတ်တယ်။အဲ့လိုလေဟိုအဲ့လိုကိုကလုံနေဒီအလုပ်ကိုလုံနေရပဲဒါမဲ့အဲ့လိုအရင်ပင်ပန်းတယ်လို့ခံစားရတယ်။စိတ်ပင်ပန်းတယ်လို့ဒီတရုတ်ဆောင်လောက်တာလည်းမတူဘူးပေါ့နော်။အခုတရုတ်ဆောင်လောက်တာဆိုလဲပင်ပန်းတာပဲလေတော်တော်ဆုံးတော့ဒီ night ရိုက်ရပျော်နေတာပေါ့နော်။အဲ့ကြောင့်မလို့အဲ့တုန်းကတေချာလေးတိသွားရပေါ့ကိုဘာဖြစ်ချင်လဲဆိုတာကိုအဲ့ကြောင့်နောက်ခါကျတော့ MRT4 ကဒီတရုတ်ဆောင်ခေါ်တဲ့ခါကျတော့အာတရုတ်ဆောင်ပဲလုံမယ်ဆိုပြီးတော့အာတရုတ်ဆောင်ဘက်ကိုရှောက်ဖြစ်တာပေါ့ဟုတ်ဟုတ်ပြီအဲ့တော့ညီမဘာလိုမျိုးမွန်လိုမျိုးမွန်လိုမျိုးဟိုကထိုင်းစကားလည်းတက်တယ်လို့ပြောတယ်အော်နည်းနည်းပါအဲ့တော့မွန်နဲ့ထိုင်းနဲ့စကားပြောကြည့်ရအောင်အများကြီးမပြောတော့ဘူးပြောကြည့်ပါလားဆက်တော့နှက်ဆက်ကြည့်ပါလားပြောကြည့်လေအာတစ်လုံးနှလုံးဝင်တော့သူပြောကြည့်သူနားလည်လားသူပြောတဲ့ဟာလည်းနားလည်လားပြောကြည့်အော်မွန်နဲ့ထိုင်းနဲ့နည်းနည်းဆက်တယ်လေဆက်တယ်လေဆက်တယ်ဟုတ်တယ်ဟုတ်တယ်ကချင်နာပူရီပဲသွားတယ်ဆိုရင်အကုန်လုံးကကိုလိုမြန်မာတွေကြီးပဲအမှန်တော့ train ပါဖြစ်နေတာဟုတ်တယ်ဟုတ်တယ်ပြောကြည့်အမိုးမာလေးလားအော်မသိအခုမသိရလားအော်တခုမသိတာအော်ကိုကောင်းရဲ့ဇာဝကြီးတကွာကဲကဲကဲပြောလိုက်ပါဦးတလုံးမဲ့တေချာချက်ထားဟောအဲ့တလုံးတော့ပြောကြည့်လိုက် All about တော့မလာမလို့နေတော့ All about တော့ဘာလို့ရှစ်ပိန်တရင်ဟန်အာတရားတော့ပြောကြည့်ပါတခုနှခုလုံးမဲ့ကိုယ့်ရဲ့မွန်ပရိသတ်တွေထိုင်းပရိသတ်တွေကြမလို့ဆက်ပြီးကျဲဘာပြောလဲဘာပြောလဲအဲ့ဒါချောမှချောလို့ပြောအော်ချောမှတော့ခေါပုံကားအဲ့ဒါလွယ်ပြီတယ်မင်းကလည်းနော်တလုံးလုံးပြန်ထည့်လိုက်ပါဦးတော့สวัสดีครับผมชื่อจอทัสครับตรงนี้ผมกําลังอยู่ผมกําลังเรียนภาษาไทยที่ Famous นะครับขอบคุณมากครับเฮ้ยโอเคไปเลยเนาะอ่ะส่วนให้เราอู้ดีตะยุกส่องหมู่เลยดิยังก้าวมนต์เราก็ပြောပြီးว่าอีกสรแล้วดีเราก็โกตรุ2รอบตะแกโรเนี่ยอาจารย์เหล่านี้ดิเนเนดิเรามุแท้เลยสรแล้วหาตะแกตะยุกส่องกูသူမှာစလုံးနေတဲ့သူတွေလို့ဘာလို့ဆိုရင်လဲနည်းလေဘုဒ္ဓရရအောင်ဆိုပြီးတော့အဲ့တယောက်နဲ့တယောက်ချက်ခန့်ချက်ခန့်ကြတော့လေကျော်တက်ဆိုရည်စားမရှိဘူးထင်တယ်နော်လက်ရှိပေါ့နော်ညီမလေးလည်းမရှိဘူးလို့ကြားပါရနော်အဲ့တော့နှစ်ယောက်လုံးမရှိတယ်မှာဘာလို့ရိုကြတဲ့ခန့်ကြဘလို့မှုတွေထည့်ပြီးတော့ဘလို့ပြင်ပြောင်းတယောက်ဆောင်ရလာလေအဲ့မျိုးလေးပြောပြပါလားရန်ဖြစ်တာလူတိုင်းဖြစ်တတ်တယ်ဒီလားချက်တာကြတော့နည်းနည်းခတ်မယ်ထင်တယ်နော်ရည်စားမရှိတဲ့သူတွေလို့ပေါ့ဘလို့လို့တင်ပေးပါကျွန်တော်ကလေအဲ့ရိုးတဲ့ခန်းကြီးရိုက်ရတာကျွန်တော်အရန်ကြိုက်တယ်အရန်အာတန်တယ်ပေါ့နော်ဆိုတော့အရန်ပတ်မဲ့ဒီသားလည်းထားပေးတယ်အဟုတ်တယ်အထူးတော်ထူးဆန်းတယ်နော်ဒီဘက်ကနေဆိုတော့မမေ့ရဆိုလို့ရှိရင်ကျွန်တော်၃ယောက်ကိုချစ်ရတဲ့ခါမှာကျွန်တော်မရိုက်ခင်တည်းကကျွန်တော်မျိုးစုံစဉ်းစားတယ်ပေါ့နော်စဉ်းစားတယ်အဲ့ချိန်မှာမမအူချစ်တဲ့ခါမှာကျွန်တော်ကအငယ်ဖြစ်တဲ့အတွက်သူ့ကိုချွဲရတော့မှာဟုတ်ပြီချွဲရတော့ဘလို့ပဲဖြစ်နေဖြစ်နေအဲ့ထဲမှာဆိုလို့ရှိရင်တချို့ခန်းတွေဆိုလို့ရှိရင်ကျွန်တော်အရန်မူးပြီးပြန်လာသူ့ရဲ့ပေါင်ပေါ်ပဲ B8 လိုက်တာအဲ့ချိန်မှာမမအူကလန့်သွားတာပေါ့နော်တကယ်မပါဘူးအဲ့လိုမျိုးချွဲရတယ်ဆိုတော့မမကြီးတယောက်နေနေဆိုရင်သူလည်းအဲ့ချိန်မှာနည်းနည်းအဲကောင်လေးကိုချစ်တက်စိတ်တွေဝင်သွားပါပေါ့ဆိုတော့နောက်တယောက်ကိုချစ်ရတဲ့အခါမှာတက်တက်ကိုနည်းနဆန်အောင်ချွန်ချစ်ရတဲ့အခါမှာကိုယ်တငယ်ချင်းလည်းဖြစ်တယ်ဇလန်းနဲ့မှလည်းသူနဲ့ကျွန်တော်နေအသက်မကွာဘူးပုံမှန်လိုက်တဲ့ဘဲတယောက်လိုပဲကျွန်တော်လိုက်ရတာဆိုတော့နောက်ဆုံးထူးခြားသွားတာကြတော့အာစံယုံနဲ့နောက်ဆုံးကောင်မလေးနဲ့တွေ့ရတဲ့အချိန်မှာကျွန်တော်ဘဲကြီးဖြစ်သွားတယ်အဲ့ချိန်ဘဲကြီးဖြစ်သွားတာကျွန်တော်ကောင်မလေးကိုကြွေအောင်လုပ်ရတော့မမေ့ရဆိုလို့ရှိရင်သူရှူတင်ရောက်လာရင်ကျွန်တော်သူ့စကားမပြောဘူးတအားရောလိုက်လို့ရှိရင်သူကျွန်တော်ကိုတိတ်ပြီးတော့မကြွေတော့မှာဆိုရဲဆိုရဲကျွန်တော်အဲ့လောက်ကြည့်အောင်ယူကအခုမှပြောပြတာဩလာမသိဘူးမှန်တယ်မှန်တယ်မှန်တယ်ဒီတော့ကျွန်တော်သူ့လုံးဝစကားမပြောသူ့ကိုကျွန်တော်ကြည်ရဲကြည်နေတယ်တစ်ခွန်းတစ်ခွန်းလောက်ကလွန်ရင်ကျွန်တော် over letter ပါအဲ့လောက်ဆိုတော့သူလည်းကျွန်တော်နဲ့တွေ့ရမယ်ဆိုတော့နည်းနည်းလန့်နေရဲအဲ့ဆိုတော့ကျွန်တော်
အဲ့ဒီမှာမှတ်မိရတခန်းဆိုလို့ရှိရင်ကျွန်တော်ကိုကိုကိုတော့မသိဘူးအသေးစိတ်လွတ်သွားတယ်လွတ်သွားတယ်ဆိုတော့သူနဲ့ရိုက်ရမယ်ဆိုပြီးတော့အဲ့ဒီအခန်းမှာဖြစ်ချင်တော့တနေ့လုံးကိုမနက်ပိုင်းကကျွန်တော်မမောက်နဲ့ရိုက်တယ်မမောက်နဲ့ရိုက်တော့ကျွန်တော်မရိုက်ချင်တော့ဘူးအော်အသက်ကြီးနေဒီဘွားကြီးနဲ့မစုံချင်တော့အပြင်းမှုရောလို့ဖြစ်နေတာနောက်ဒုတိယတစ်ယောက်နဲ့ရိုက်တော့ဒုတိယတစ်ယောက်ကလည်းအဲ့လိုပဲအရန်ပွားတာလေးတဲ့လားအဲ့လိုမျိုးအဲ့မှာလည်းကျွန်တော်သူနဲ့မစုံချင်တော့နောက်ဆုံးတစ်ယောက်လည်းသူနဲ့သူရောက်တဲ့အချိန်ညနေ6နာရီလောက်ညနိုင်စင်းရရမှာသူ့လုံးဝကြွေရမယ့်အခန်းရောက်ကျွန်တော်လုံးဝမရတော့ဘူးစပင်းနေချက်ချင်းဖိကိုမောင်ဖိအကုန်လုံးမိတ်ဆက်ဆရာအကုန်လုံးကဆရာတို့ကအကုန်လုံးတတိထားမိကျွန်တော်ပြရားတွေခန့်နေရဆိုတော့အမှန်တော့ရင်းနေခုံနေရကျွန်တော်သူနဲ့ဆုံသွားဖို့ကျွန်တော်ရင်းနေခုံနေနောက်ဆုံးအဲ့တကယ်ရိုက်တဲ့အချိန်မှာလဲကျွန်တော်အဲ့ထဲကအတိုင်းပဲကျွန်တော်သူကိုကသူ့ကိုစပြီးစကားမပြောရတာအမှန်သူဖီးဝအောင်ဆိုပြီးတကယ်ရိုက်တဲ့ကျွန်တော်ဖီးဝတော့ကိုဖြစ်နေအော်ရင်းမထမ်းပါဘူးအဲ့ကျတော့အဲ့ခန်းလေးဆိုတော့လုံးမမက်ရရလေးပေါ့နော်သူအပြန်လိုက်ပို့မယ်အကောင်မလေးကိုဆော်လေးကိုညူဝီလိုက်ပို့ရမယ်ခါဆိုကျွန်တော်လွတ်သွားတာကျွန်တော်အဲ့ချိန်ကျွန်တော်ထက်ဆောင်မဟုတ်တော့တကယ်ကိုနိုင်လေးကြောင်နေတလို့ကြီးဖြစ်နေတာအဲ့ဒီတကားလုံးမှာသူနဲ့ကျွန်တော်တိတ်ပြီးစကားမပြောခဲ့ဘူးစကားမပြောဆိုအကောင်မလေးကိုကြွေနေအောင်ဆိုပြီးနေရတော့နော်ကြွေပဲကြွေတော့သူကတော့ပဲနေကြွေတာအဲ့တုန်းကတော့ရောက်ပြီးဆိုတာဗဲကြီးသူ့ကိုစကားမပြောအဲသူကတော့စိတ်ထဲမှာတော့ခြေရလို့များထင်အောင်မသိကျွန်တော်မရှင်းပြဘူးနောက်ဆုံးကားပြီးသွားမှသူနဲ့ကျွန်တော်လည်းအဲ့လို close ဖြစ်ပြီးရင်းနှီးနှီးပြန်ပြောတာဒီကားရိုက်နေတဲ့ချိန်တွဲမှာဆိုသူကိုကိုကြွေနေအောင်ဆိုပြီးလုံးဝခက်တီတီပဲနေရထားနေပဲနေရဟုတ်တယ်ချွတ်ချွတ်ကောင်မလေးခက်တီတီနေမှကြိုက်တာလေအဲအဲ့လိုပဲဘဲကြီးဘဲကြီးလုံးဝသူလာသူလာပြီးဆိုရင်သူသူကိုရင်ခုံနေကိုကသူကြည်တယ်အဲ့လောက်လေးပဲကိုလုံးတာဆက်တော့ချက်တယ်ဟုတ်ကဲ Thank you ကိုကောင်ရဲ့ show မှာပြောပြရတော့အဲ့တော့ဒါဆိုရင်ကြော်ထက်စော်ရဲ့အပြင်ဘဝမှာငယ်တာကြိုက်တာလားကြီးတာကြိုက်တာငယ်တာကြိုက်တာငယ်တာကြိုက်တာဘယ်လောက်ငယ်မယ်ဘွေးကျိုးလေးတိုးတွေလုံးမှာလားဟမ်တီးရလောက်လေးပေါ့အကွာဆရာရွေးလို့ချင်တာ။အဲကိုကဥဆောင်ချင်တာလေ။ဒါဥဆောင်ကိုကလေးလောက်ပြီးတော့အာဘာစားမလဲဘာစား။အရာရာအားလုံးကိုပဲဆွဲခေါ်ချင်တာ။ဒါမှလည်းကိုကိုအားကိုမဲ့မိန်းကလေးကအားကိုချင်ပါလေ။ဟုတ်ပြီ။ဟုတ်တယ်မလား။ဟုတ်တယ်။ဝေးချိတ်ကွာဝေးချိတ်ကွာ။နော်ကိုကောင်းပြီဆို။အဲ့တော့ဒီမှာမင်းသားကတော့အဲ့တော့ရင်ဖွင့်သွားပြီဆိုတော့မင်းသမီးလေးကကဲဆက်ရုံးတွေ့တာမော်မာလေးကခုနပြောတဲ့မင်းသားလိုမျိုးဘာများရင်ဖွင့်မလဲပြောပါဦး။ဆလန်နဲ့အကြောင်းပါနော်ဆလန်နဲ့ပြောရတယ်ဟာဆလန်နဲ့ဆိုရှင်အခုနကကိုကြီးပြောမှဒါတိရပါနော်ဆုံးအဲပထမဆုံးအိစားဆုံးရတော့ကိုကြီးကအလူစကားမပြောဘူးတိတ်ပြောလीအဲကိုကရွှေတင်ရောက်လာလို့ရှင်ဟိုအရှိရဟိုမနန်းတို့မဆုထတ်တို့နဲ့ကြာတော့နည်းအဲလို close ဖြစ်တယ်ဗောကိုနဲ့ကြာဘာလို့အဲလိုခေါ်ရလဲမသိဘူးဗောအဲလိုအဲလိုတော့စိတ်တောင်းနည်းနည်းဖြစ်တယ်ဗောအဲအဲ့အားကြောင့်အခုမှတတိထားမိอ่ะအဲ့ effort ကြောင့်လဲအဲလိုလीသူ့ကိုအဲလိုဘယ်ကောင်းလဲဟုတ်ကွာအဲအရင်ခေါ်ကျင်တယ်အရင်စကားပြောကျင်တယ်ဟိုသူနဲ့ဆိုလို့ရှိရင်လေအဲ့လိုဒီကားထဲမှာအတိုင်းပေါ့နော်ဒီကားထဲမှာဆိုသူရင်ခုံရဆိုတော့အဲ့လိုသူနဲ့စကားပြောရလို့ရှိရင်ပျော်နေရပေါ့အဲ့လိုမှုလေးရလာပေါ့ဒါကိုကြီးကျေးဇူးကြောင့်ပါပြီးနောက်တစ်ခုကကြတော့ဆောင်းကဒီဟာဆရိုက်တာဆိုတော့လေအသက်ကတော့အရင်တစ်နှစ်လောက်ပေါ့နော်တစ်နှစ်လောက်ပဲငယ်တာပါဒါမဲ့ဆရိုက်တာဆိုတော့ဒီလိုမျိုးမင်းသားတကယ်အောင်မြင်နေပြီဖြစ်တယ်မင်းသားနဲ့ပထမဆုံးတွဲဘူးတာဆိုတော့မူကလေတကူးတကကြီးရှာပြီးတော့ထည့်ဆရာမလို့အခုနောက်ပိုင်းကတော့နည်းနည်းတိသွားပြီပေါ့နော်ဒါဒီဟာရိုက်ဖို့အတွက်ဒီလိုမျိုးရင်ခုံရတာဒီလိုမျိုးချစ်ရဆိုတော့အဲ့တော့ကျတော့အပြင်မှာတကယ်လဲအဲ့လိုရင်ခုံညာရင်ခုံတဲ့မှုပဲအဲ့တော့တချို့တွေကပြောကြတယ်တချို့တွေကကျတော့အိုက်တင်ကောင်းနေလို့ကျတော့ပေါ်ပေါ်ပြီညလုံးတွေကစကားပြောပါတယ်စကားပြောပါတယ်အဲ့ဒီအဲ့လိုတချို့ကြတော့အိုက်တင်တော်ရယ်ပေါ့နော်မသိလို့ရှင်တကယ်ကြိုက်နေတဲ့အတိုင်းပဲပေါ့မဟုတ်ဘူးကိုကတော့အပြင်မှာတကယ်ရင်ခုန်နေလို့အဲ့လိုဖြစ်သွားအဲ့လိုမူးဖြစ်သွားပေါ့လက်တွေပိုင်းကင်မယ်ဆိုကျွန်တော်လုံးဝကြိုးမပြောတာဘူးဟာကြိုးမပြောတာသူ့လက်တွေပိုင်းဆွဲကင်လဲသူ့လက်အောင်ရတယ်အဲ့ကျွန်တော်တိရအဲ့လိုခန်းနေဆိုလို့ရှင်အဲ့ဒါလေဆရာတော်လိုက်တာဆရာလုံးဝမဖြတ်ဘူးအကုန်ယူဝေးတယ်တကယ်သူအဲ့လိုရင်ခုန်ဆရာဖြစ်သွားအောင်ပေါ့နော်ဆရာပါလက်တွေပိုင်းဆရာကလည်းကျွန်တော်ကြိုးမပြောဘူးသူ့ကိုလည်းကြိုးမပြောတာဘူးလက်ဒီဆွဲကင်ပြီးသူ့အလိုဆွဲဖက်လိုက်တာအေးပါဆိုအဲ့လိုမျိုးကြီးလုပ်ပြစ်လိုက်တာလက်ကတော့လက်တည်းကဲအဲ့တော့မင်းသားတော့ခုနရင်ဖွင့်သွားတယ်သမီးလေးတွေကြိုက်တယ်မင်းသမီးရောတကယ်အပြင်လောကမှာကိုကြီးလားမောင်ရင်းလေးလားကိုကြီးပေါ့ဟာတော့ပေးယူပါမြန်နေအောင်တခါအောင်ဆယ်ပေးနိုင်ကောင်းလို့မသိဘူးကွာခုနိုင်ရှိုးပူစားတော့ပါ Okay ကဲအဲ့တော့အဲ့မှာလေအာမိမ၃ယောက်ယူပြီးတော့အသက်ခံလိုက်ရတဲ့ကိုနိုင်လင်းအတွက်ပေါ့နော်အပြင်လောကမှာခုနပြောသူဒီလိုမျိုးလူမျိုးတွေတကယ်လို့ရှိခဲ့တယ်ဆိုရင်ဘာတွေတော့မလုပ်တင်ဘူးလို့မင်းသားတယောက်အနေနဲ့ပြန်ပြီးတော့အဲ့ကို character ဒီဇက်အိမ်ပေါ်မှာတွေ့ပြီးတော့ဘာ comment ပေးခြင်းလဲဟောအပြင်လောကလူတယောက်ဆိုရင်တော့လူတိုင်းကတော့လူတိုင်းဟိုအချစ်ကတော့လူတိုင်းမှာရှိရပေါ့နော်သူနဲ့လည်းတွေ့ရင်ချစ်ချင်တယ်ဒီလူနဲ့တွေ့ရင်လည်းချစ်ချင်ဒါလူတိုင်းဖြစ်တတ်ပါတယ်ဒါပေမဲ့ကို့မှာတကယ်လို့
အိမ်အောင်ရှိကြပါပြီအမျိုးသမီးတယောက်ကိုသူ့ဘဝကိုကောင်းကောင်းမွန်မွန်တည်ဆောက်ပေးဖို့အတွက်လက်ထပ်ယူပြီးသွားပြီဆိုရင်တော့တစ်စာရှိရှိနဲ့ကျွန်တော်ကတော့ခိုင်ခိုင်မြဲမြဲဒီတကြပေါင်းစီခြင်းနဲ့ပေါ့နော်ဒါမှမဟုတ်လည်းဒီအမျိုးသမီးလေးရဲ့ဘဝကိုသူ့ဘဝကိုနောက်ရှားရှိလာမဲ့ရှင်သေးလေးရဲ့ဘဝကိုအကောင်းဆုံးမွန်အကောင်းဆုံးဖြစ်အောင်တည်ဆောက်လာနိုင်မှာဆိုတော့ကျွန်တော်က
့ဘောเนาะဒီဇက်ကဒါလွှင့်ခဲ့တာတော့အနေကြာသွားပြီပေါ့ဒါပေမဲ့အဲ့ဇက်ကရဲ့ effect ကြောင့်ကိုဘာများအထောက်ကိုပြုတ်ပြီးတော့ဘာတွေတိုးတက်ပြောင်းလဲသွားလဲပြောပြပါaffect ဖြစ်တာတော့အများကြီးပဲပေါ့เนาะဆုံးဆုံးဒီကပထမဆုံးရိုက်တာဆိုတော့ဒီဇက်လန်တွေကပေါက်သွားတဲ့ခါကျတော့ဆုံးလဲဒါနာမည်တလုံးစုံတွေ့တာဆိုရင်နာမည်တလုံးကထိုက်တင်တဲ့လောက်တိသွားကြရပေါ့နော်ဟောပြီးတော့ကိုစူးစမ်းခဲ့တဲ့လောက်လည်းအရာထင်သွားတယ်ပေါ့နော်ဒါနည်းနည်းလေးပဲစူးစမ်းမများပဲစူးစမ်းလေအဲအဲ့တော့အများကြီးအနောက်မှာလဲဟိုအနောက်နောက်ပိုင်းကျတော့ဒီအလုပ်တွေပါဆိုလဲဒီဇက်လန်တွေကြောင့်ကန့်လန့်မှုရှိခဲ့ပေါ့နော်အဲနောက်ခုကကျတော့ဒီမြမိုးသူဆိုတဲ့ဇက်ကောင်တစ်ခုအခုချိန်ထိတခြားနေသွားလဲဒီမြမိုးသူဆိုတာတိနေတော့ဘောเนาะအဲ့ဒါကြတော့ဒါဆုံးတော့အရန်ဝမ်းတာအရန်ပျော်ရွှင်ရတာဘောเนาะအပြင်မှာတွေ့လို့ရှင်ဟိုတောင်ဝင်းမြန်ထဲကမြမိုးသူဆိုပြီးတော့ဒါတိုးဆောင်တယောက်နေနဲ့အရန်ပီတိဖြစ်ရတာဘောဟုတ်ပြီကဲအဲ့တော့မင်းသားကြီးကအပြင်မှာဘယ်လိုဇက်ကောင်နာမည်နဲ့မကူကိုနိုင်လင်းလို့ပါလို့အပြင်ခေါ်တာလာကြောက်ထက်စော်ပဲလားအာမိမတော့ငါယူရကောင်ဆိုပြီးခေါ်တာဟုတ်လားနေရငပွေးငပွေးဆိုပြီးတော့ခေါ်တာကျိုးအနေကြီးတယ်လေရှိရနော်ရှိရရှိရရှိရထူးကြတာတကူကကြတော့ကျွန်တော်ရဲ့ကြောထက်စော်ဆိုရဲအာတကယ်ဟို Facebook page တွေမှာလာပြီးပြောခြင်းမညာမရှိဘူးဒါပေမဲ့အဲ့ဇက်ကားရဲ့တင်တဲ့အောက်တွေမှာဆိုတော့အရန်ပွေးတယ်ဘာဖြစ်လဲညာဖြစ်တယ်တော့ပြောကြရပါတော့တကယ်ဖြစ်တဲ့ကျွန်တော်တော့တို့ကအခုနောက်ပိုင်းလူကြီးတွေတော်တော်ခင့်မိလာတယ်နေနေပါလေအာတေးဥဆောင်တော့အတိမတ်ပြူလာလေးကိုတော့ကျွန်တော်တော်တော်သဘောကျတယ်အတိမတ်ပြူခံရတယ်ပေါ့နော်ကျွန်တော်တို့ကကျတော့ဒီဇလန်တွဲရိုက်တယ်ဆိုတော့အတိမတ်ပြူခံရတာလေးတစ်ခုကကျွန်တော်တို့တပီတိပဲတခြားဘာမှမရဘူးပီတိရတာကကျွန်တော်တို့မှအားရှိသွားပြီပြန်စူးစမ်းခွင့်အခွင့်အရေးတွေအများကြီးရှိသွားပြီဆိုတော့အဲ့တော့ကျွန်တော်ဆိုလို့ရှိရင်အရှိမခက်တီတီကာရိုက်တာတွေအများကြီးတေးဥဆောင်ခဲ့ရတာဖြစ်တဲ့အတွက်ဒီလောက်ပွေးမယ်လို့တို့ကလုံးဝမထင်တော့ဒါပေမဲ့အဲ့လောက်ပွေးပြလိုက်တဲ့အချိန်မှာအော် तू အဲ့ဒါလည်းရပါလားဆိုတာလေးဖြစ်သွားတာပေါ့နော်ကျွန်တော်ပွေးတတ်ပါတယ်ပေါ့โอเคโอเคเออโหဇက်ကောင်တစ်ခုကိုဖန်တီးတဲ့ခါမှာကြာရင်အဲဒါကိုကိုယ့်ရဲ့ဒီမျိုးစိတ်ပါဝင်စားမှုဇံဝင်မှုပေါ့နော်အဲ့ဒီပုံပေါ်လဲအများကြီးမူတည်ရပါတော့အပြင်တော့ကတစ်မျိုးပေါ့နော်ဒါနဲ့အခုကိုကိုတိုင်ရောတကယ်အရန်သရုပ်ဆောင်ဖို့ပြင်ဆင်ထားတဲ့အပိုင်းဒါမှမဟုတ်အခုလက်ရှိ current အခုဘာတွေလုပ်နေလဲပြီးတော့အနုပြန်လှုပ်ရှားမှုဘာတွေရှိနေလဲအာပြီးတော့ character သူများမတူတဲ့ဟာမျိုးနောက်တစ်ခုထွက်လာဖို့ရှိသေးတာလားပြီးတော့အလုပ်ချင်းဆုံး character ဘာတွေလဲအဲ့လိုမျိုးပြောပြပါလားအခုလောလောဆယ်တော့ကျွန်တော်ဒီဇလန်တွဲအမုံရဲ့လွန်ဆွဲကားလေးပေါ့နော်နည်းနည်းနဲ့ပဲကျွန်တော်ရိုက်နေတယ်လောလောဆယ်ကျွန်တော်တို့အခဏလေးဒီရိုက်ကွေးအပိုင်းလေးခဏရက်ထားတဲ့အချိန်မှာကျွန်တော်အာခီးတွေတော်တော်များသွားပြစ်နေရပေါ့နော်သွားပြစ်တယ်သွားပြစ်ပြီးတော့အခုအာနောက်ပိုင်းတော့ကျွန်တော်ကအဲ့လိုမျိုးကတိတီနဲ့တယုတ်ဆောင်ရတဲ့ character တွေများတယ်ဆိုတော့ကျွန်တော်ကလူငယ်ပုံစံလုံးကချစ်ငယ်ပုံစံမျိုးလေးလည်းကျွန်တော်တယုတ်ဆောင်ခြင်းတယ်အဲဆိုတော့အလုံးဝအမိုက်စားပေါ့နော်လူငယ်ကောင်းလေးပုံစံမျိုးတော့ကျွန်တော်တွားကြည့်ဖို့ဆိုတော့ကျွန်တော်စပြီးရိုက်ချစ်ငယ်အကြည့်လေးတစ်ချက်လောက်ပြပါလားဟမ်ချစ်ငယ်အကြည့်လေးဟဲ့ရဲကြောက်နေပြီရဲကြောက်နေပြီဆိုတော့အဲ့လိုမျိုးကောင်းလေးပုံစံမျိုးလေးကျွန်တော်စပြီးတယုတ်ဆောင်ကြည့်ခြင်းတယ်ပေါ့နော်ဆိုတော့ကျွန်တော်စပြီးတော့2000ဆက်ပေါ်လာတဲ့ခက်တီတီနဲ့ခက်တီတီနဲ့အတီတွေကြီးနဲ့လာဟုတ်တယ်ရိုက်လိုက်တဲ့ကားလိုင်းကကုမ္ပဏီပိုင်ရှင်တွေကြီးပဲအရန်ချမ်းသာတာဆိုတော့ဂျစ်စီပုံစံမျိုးမလာသေးဂျစ်စီပုံစံမျိုးဟုတ်တယ်လားနည်းနည်းတွားကျင်တယ်ပေါ့နော်အဲ့လိုမျိုးလေးတွားဖို့တော့ဆန္ဒရှိရဲ့အခွင့်အရေးရလာရင်တော့ကျွန်တော်လုပ်မယ်ပဲဆိုတော့အခုရိုက်နေတဲ့ကားလေးရဲ့ကျွန်တော်တို့ character နှစ်မျိုးပေါ့နော်ငယ်ဘွားနဲ့ကြီးဘွားနန်းနန်းနဲ့ပဲအဲ့ကားလေးမှာလည်းကျွန်တော်ကတော်တော်ကိုဟိုချစ်ပြီးတော့ကိုနိုင်လင်းတို့ဘောင်းနဲ့မတူတဲ့ပုံစံမျိုးပေါ့နော်ချစ်တောင်ထုတ်မပြောတတ်တဲ့တစ္ဆာရှိတဲ့ဘဲကြီးတယောက်ဖြစ်သွားပြီကျွန်တော်အဲ့မှာနှစ်ပေါင်း20ကျော်လောက်ထိတစ္ဆာရှိတဲ့ဘဲကြီးတယောက်အနေနဲ့ကျွန်တော်တယုတ်ဆောင်နေရပေါ့နော်ဆက်တွေ့အဲ့ဒါကအပြင်မှာနဲ့တူနေနဲ့တူတာပေါ့ဟုတ်ပြီအဲ့တော့ဒီမှာဒါမင်းသမီးရောအခုဒီလိုမျိုးပေါ့နော်ဒီ character ဖန်တီးတဲ့ခါမှာကိုတကယ်စိတ်ဝင်စားပြီးတော့ဒါစပြီးတော့အခုမှအစ်စ်ဆိုပေမဲ့လည်းဒီတကယ်ဝိုင်းရင်သူတွေနဲ့အများကြီးတယုတ်ဆောင်ခွင့်ရပြီဆိုတော့ဆက်ပြီးတော့လုပ်တဲ့ခါမှာကြာတကယ်တမ်းဟိုဒါရိုက်တာဟိုဘယ်လိုပဲဖြစ်ဖြစ်ရွေးတဲ့ခါမှာကြာရင်သူတို့ချပြီးဇက်ကောင်နဲ့လိုက်လို့သာပေးတာမျိုးရှိရကိုတကယ်အမှန်ကန်ပြင်းဖို့ပညာပြဖို့ဆိုရင်ဘယ်လိုမျိုးဇက်ကောင်ဖြစ်မလဲလောက်ကြည့်ချင်တဲ့ကာရီတာပေါ့နော်ဆုံးကပုံမှန်အဖြစ်များတာကဟိုအဲ့လိုချစ်ချစ်ဆရာကောင်းတဲ့ကောင်မလေးခလေးဆန်တဲ့ကောင်မလေးအဲ့လိုဇက်ကောင်လေးများရပေါ့နော်ဆုံးတကယ်လောက်ကြည့်ချင်တာကကိုရီးယားဆက်ဆက်ပုံမျိုးနဲ့တော်တော်များများလာကြကြလိမ့်မယ်ဟုတ်တယ်အဲ့ဒါကိုဆိုလဲလိုမျိုးများရပေါ့နော်အဲ့လို
So so ra ka ma li ka ai da myo lut chin ne so ra sa myaw mo so gypsy tu wa so me de ha pi yo pi wa yi no ni sia lo lo ko kaung ye de min na de min ni ha a kaung lo tu ni de ke da da lo ma tai la u ma tai la la oh hobi ke so ra sa di myaw mo tu lo myo so ra pon san myo khle so so ra myo mo hob bae ne bo no di lo ko khuna ko yi pyo de lo ba bae lo gypsy kaung ma li pon san ma โอ้ๆแต่เช่นคุณน่ะค่ำมาไม่เช็ดจ้าซุซุบ่ตะเช่นนี่ซุบยาบ่ดาวยิงแมนเนี่ยตะไบละบ่พี่เพราะฉะนั้นจนอ่ะลีทีเนี่ยไม่เอาไม่เอาตานี่มาบ่ล่ะมาล่ะนี่ไม่กล้าเปลี่ยนอ่ะだไปกูกล้าเนี่ยเลยส่งออกมาเลยสอจนลงว่ายောက်ยောက်ล่ะบ่เนาะอ่าครับพี่สะด้วยเนเนเลยยี้ปลายยามาพี่อ๋อโหกูเว้ยตูเว้ยตีจ้าซอตูก็ตลอดตีนี่พี่สะอินโทรเลยเว้ยยอมซามีเรณลงนาหาเลซาดวาเรเมลันมาดันยาริเนตะเผ็ดเผ็ดสักกานาดัมโมทาบิชิเคราเปียนยูตาโมชิเดคาบอมนีฮาจั่นลองเป็ดต้องดวาว่าสะใจมาชีเอวิมาในเมมายาริกาคาตะเทวานิชินบีตีเกยาบีเบอาลองที่เอามูดากองเกมิเทซารีซีโลยีเกเมอเซทะเปเรอจิโกไม่ยอมเมเตยมาကျေးဇူးပါကျွန်တော်ဒီတစ်ချိန်လေးကိုပြန်ပြီးတော့ပုံဖော်ပြီးစတီးရဲ့ချိန်မှာဒီကိုပဲကြည့်ခဲ့ပြီอ่ะဆက်မမဲ့ရအောင်เนาะကျေးဇူးပါအကိုဆိုတော့ကျွန်တော်ဒီနေ့ကတကယ်အမှန်တမ်းပြောရင်ညအဖျားတရားတရှိတယ်ဒါပေမဲ့စိတ်ကြောက်မဲလားမသိဘူးတော်တော်ကြီးအခုနေတော်တော်နေလို့ကောင်းပြီးတော့တွတ်သွားတယ်ဟိုဟာတကယ်နားထောင်ပြီးကျေးဇူးပါကျွန်တော်လုံးဝတေချာမဆိုနိုင်ဘူးဟုတ်ဟုတ်ပြီဒီလောက်ဆိုရပြီလေရတာဘယ်ဖြစ်တော့မှ share ဆိုဦးမယ်ကျွန်တော်တစ်ချိန်လုံးဖို့ရှိတယ်အဲအပိမယ်အပိမယ်အပိမယ်ဟုတ်တစ်ချိန်လုံးဖို့ရှိတယ်အဲ့တော့ပရိသတ်မသိသေးတဲ့ဟာဘာရှိသေးတယ်တော့ပါအောင်မင်းသမီးရောပြင်သားအောင်ကျွန်တော်ပရိသတ်တွေဘာမှမသိသေးရတခုရှိရကျွန်တော်daily guitar band อ่ะบ่เนาะยาสาเยบิได้ทะชิ้นนี้อติดเลยตะบုတ်อုံจุนลงอုံจุนซึซึเลยจนตะบုတ်สู้ผู้ชื่อไปทั่วผู้ชื่อเยจนไอ้ตัวแล้วเนเน่เปลี่ยนสินเลยบ่เนาะสออดิก็တော့ทะชิ้นสู่ราแล้ววาทนาปาไปมั้ยโคเย professional ไม่หุบแต่ตัวโหอม้าတော့ไม่คันได้อูบ่เนาะสอโกโจ้ซ่าได้อาหารเลอูတော့โกอ่ะดาเล่ชื่อไปสอปริตัตปะจิงอูตะๆป่ะหอบโอเคนี่นี่ยอปริตัตปฏิติยะบาเลยซองก็တော့ดีดีล่าก๋องบ่เนาะคุณน่ะပြောว่าคาแรคเตอร์นี้คักซุซุจิ๊กแกงๆก๋องมานี่คาแรคเตอร์นี้เนี่ยสแลนด์เดอร์อะติย้ายผู้ชื่อเยอ๋อตุ้มมาซีซั่นหน้าชื่อเด้อะจังกูก็เปล่าเออนะกูเนี่ยถ้าดีดีแซกก๋องมาลากินเนี่ยอ่ะไอ้คาแรคเตอร์ยังย้ายฉินน่ะแต่แกแคสติ้งแล้วลาไอ้คาจ๋าก็เลยเตชาเล่หลุดตาบ่เนาะกูใจ้ได้คาแรคเตอร์สรอกถ้าลากุนจาย้ายผู้ชื่อเยจิ๊กแกงสรอกบลูดีซับิงเกเนี่ยจิ๊กแกงอ่ะไม่ผิดปูเนาะเออถ้าถ้าเนี่ยก็ไม่ผิดวะ damage ถ้าเรามาจี้ไว้จ้ะบ่เนาะบลูปုံสันเปียงมุเลยสรอกบลูมาเล่มขันนายขึ้นนี่แหละตู่จ้ะတော့ဟုတ်တော့จนแท้สอจ้ะတော့คุณน่ะပြောอี้เนี่ยตู่หัวဖြစ်တော့အဲ့တော့လက်တွေတစ်ခုတော့လောက်ပြတယ်เอ้ยเนเนซိုးပြเนเนซိုးပြဟုတ်တယ်လေသူซိုးมาလေဘယ်လိုလဲဟိုဘက်က Gypsy កောင်လေးဒီဘက်ကခက်ซိုးซိုးတယ်ဟိုဘက်ကလက်မတက်တူးတွေပါနဲ့တော့ရေတွေပါလေလေးနားရဲ့လောက်မချိုးတဲ့မိန်းမလေးအာဒီတော့နဲလောက်ပြပါအောင်တစ်ခွက်လာအဲ့ဘောအဲ့ဘောညဘယ်လိုပြောလဲอันนี้อ่ะเนาะยีซ่ากว่าอ่ายีซ่าโหตัวเดียวก็ไอ้มาอย่าตอกพี่รอก้วยနေတယ်ဒါပေမဲ့ तू อ่ะမနဲ့၄နိုင်မှာကလပ်ကပြန်လာတယ်ไอซ์လာโอเคအဲမူอ่ะလောက်လိုက်ပြီချက်ချင်းရိုက်ခိုင်းတာကိုကောင်းကြီးထုတ်လို့ရေလောက်လိုက်ပါပြန်လာဒီကနေလာဒီကနေဝင်တကားဝင်ဝင်လာခဲ့အာမမူးနေပြီလောက်အကောမူးလဲ तू อ่ะမူးနေပြီမူးနေပဲဒီကတော့ကဲပြီးတော့ဖက်တိနေလာအဲကြိုက်တော့လို့လူသုံးပါလေရှင်ဟုတ်ပါဘူးโอเคပါดูมูนี่ล่ะชอบด่าเราไมค์อ่ะโอเค5 4 3 2 go เอ้ยนี่คุณมาไปอ่ะเปลี่ยนล่ะฮะนี่ก็งาเม้นเนี่ยดิก็มาเนี่ยหัวดั่นพี่แล้วเปลี่ยนอ่ะดิบาเพราะเลยกูอ่ะโหอตันอ่ะบาผิดนะเนี่ยเบยกองได้ดั่นอ่ะเฮ้ยกองน่ะตนน่ะหมอกลับมาเว้ยตะหยอกแท้တော့ตีจ้าไม่ရှိวะ3 4หยอกတော့ရှိหมอโอเคโอเคอ่ะเมนดาย่อไว้เนาะเมนดาเราเนี่ยย่อไว้ตู่จิ
ဆက်ဖို့ပြရပါကိုညီမလေးโอเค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 ကဲလောက်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီ Good Night Show မြန်မာမှာကျွန်တော်ရဲ့တရုတ်ဆောင်တွေကTV ထဲမှာလည်းအရသာတမျိုးပေါ့နော်အခု Good Night Show မှာဆိုရင်လည်းပြည်သက်တော်တော်များမသိသေးတဲ့ဟာတွေပြီးတော့သူတို့ရဲ့ Hidden Talent တွေအားစားအလုံးမြင်တွေ့ရပြီးဖြစ်ပါတယ်အဲ့တော့သူတို့အများကြီးပို့ပြီးချစ်ပေးကြပါပြီးတော့ကိုကောင်းကြီးကလည်းပြည်သက်တွေအားလုံးကိုစားဒီထက်မှကပို့ပြီးအောင်မြင်ပါစေကျမ်းပါပါစေချမ်းသာပါစေဆုတောင်းပေးပါပေးဆုနေပေးပါစေ Good Night Good Night